အားလုံးပဲမင်္ဂလာပါ။ဒီတို့အမှန်ငါတို့တန်စီစီရနေပြီးတော့ထမံကြိုဆိုလိုက်ပါတယ်။ပြန်လဲကြိုဆိုလိုက်ပါ။ပြန်လဲကြိုဆိုလိုက်ပါတယ်။ဒီတစ်ခေါက်မှလည်းအားရစရာရန်ကောင်းလာရှိတယ်ပေါ့နော်။ဘာလို့လဲဆိုတော့ဒါဘုံကမြောင်းလိုင်းမြောင်းလိုင်းပေါ့နော်။မြောင်းလိုင်းကအခုဆိုရင်သူကအစည်းအဝေးတွေမှာသူစကားပြောတဲ့ဟာပေါ့နော်။စကားပြောတာမှာသူကအဖွင့်နေမယ်နှစ်နာရီလောက်ဒလဇက်လွတ်တာ။သူတယောက်တည်းကပဲပြောနေရပေါ့နော်။အဲပြီးတော့သူပြောတဲ့စကားတွေကိုကြည့်မယ်ဆိုရင်လည်းသူကအကြောင်းအရာတွေဆိုလဲဒီအကြောင်းအရာကိုပဲထပ်ခါပြောတယ်အပြင်အစည်းအဝေးခေါင်းစဉ်နဲ့မဆိုင်တဲ့အကြောင်းအရာမျိုးတွေစီကိုလည်းချော်ထွက်သွားတာရှိတယ်။အပြင်ဒါဟိုရှာရီခေါက်စကလုံးနေမှာသိရမလားအနေနဲ့ဆိုအနှွေနဲ့တို့ပါတို့အဲ့လိုတွေပါဖြစ်အဲ့အတိုင်းတွေပါခေါင်းချောက်ချားတွေပါဖြစ်လာနေတယ်ဆိုတဲ့ပုံစံမျိုးတွေလည်းမြင်တွေ့လာရတယ်ပေါ့နော်။အစည်းအဝေးတက်ရတဲ့သူတွေဆိုရင်လည်းတာဟိုဘာမှမစိတ်ဝင်စားတော့ဘူးကွာ။တလောက်ကြီးတိစောက်စကားတွေများနေမှာတော့သိရမလား။အဲ့ကြောင့်အောက်မှာဘောပင်နဲ့ဆိုင်နဲ့အဲ့လိုပုံဆွဲတဲ့ကောင်လည်းဆွဲမှာပေါ့ကျွန်တော်တို့ဒိုးဒိုးတော့လားကျွန်တော်တို့စီဝေးတက်တာတခါကြည့်သိရမလားရုတ်တရက်နဲ့အမဲရှေ့ရတက်ခွဲမှုချင်းချင်းသိရမလားဟိုပြန်တန်းနေပဲအဲတိလာအဲရရှိအင်အားစင်းနေပဲညှိတာလို့ဘာလို့လဲတမ်းမှုစကားပြောနေထမင်းစားပြီးပြီလားဘိုက်စာနေပြီကွာလို့ဆရာလေးတို့ပဲတိအဲ့လိုပုံစံမျိုးတွေလုပ်နေရပါတော့ဒီအဲ့လိုမျိုးလောက်သိရမလားဟိုဘာမှမဆိုင်တဲ့အကြောင်းအရာတွေကိုရှေ့ရနေတွင်တွင်ထိုင်ပြောနေရဆိုရင်ဘယ်သူမှစိတ်ဝင်စားဘူးပေါ့နော်ဒါဆိုရင်ဒါလူကြီးတယောက်ဆိုရင်ဒါသိတင်တယ်လေဒါပေမဲ့ဒီကောင်းမှာအဲ့လိုမျိုးအသိကုန်မရှိတော့မရှိတော့ဒါ30တိုင်လည်းမှန်တိုင်လောက်တယ်ဘုံကသူသူစိတ်ယောဂါဖြစ်နေပြီဆိုတဲ့ဟာမျိုးပေါ့နော်ပြီးရင် तू ကဟိုဘုံကပြောလို့ကြည်လိုက်တယ်ဆိုတဲ့အကောင်မျိုးပေါ့နော် तू ကကြတော့အဲကျွန်တော်တော်လိုင်းတက်ဖွဲ့အတွက်ကောင်းတယ်လို့ပြောရမှာပေါ့နော် तू တောင်ကူကိုသွားတယ်ပြန်လာတော့တောင်ကူပြင်းခံရတယ်တောင်ကူတက်ပြင်းခံရတယ်ပြီးရင် तू လာရှိုးကိုသွားတယ်ပြန်လာတော့ကြတော့ရမခိုင်ကြာသွားတယ်အဲပြီးရင်အခုဒါဒီမန်းလေးကိုသွားတယ်မန်းလေးသွားပြန်လာတပိတ်ချင်းကြာတယ်ပေါ့နော်သူများတွေကအောင်မြင်နေတာဒီကောင်ကတော့အောင်မြင်နေတယ်လို့ပြောတာပဲဒီကောင်ကရှုံးမြင်နေတာဟုတ်လားတော်တော်ကိုအချိန်ကြီးဆိုးလာတဲ့ဟာကြတော့သူ့ကိုသုံးသက်ထားရလည်းရှိရမှာပါအဓိကတော့စိတ်မူမှန်ယောဂါတွေဖြစ်နေပြီပေါ့နော်ပြီးတော့ဖြစ်လဲဖြစ်ချင်းကြပဲလေသူလှုပ်တိုင်းမှာအဆင်မပြေတာတွေဖြစ်တယ်အဲသူလှုပ်တဲ့မြဟာတွေကလည်းလွယ်လွယ်ချော်ချော်တွေဖြစ်တယ်အဲပြီးတော့ဒီစီဝေးတွေမှာဆိုလဲပေါ့နော်သူကသူ့ကိုသူဟိုကိုယ်ကြီးသွေးတဲ့အကြောင်းတွေကပုံများတယ်ပြောတယ်ပေါ့နော်သူပဲတက်နိုင်တယ်သူပဲလုံနိုင်တယ်သူကပဲကက်တင်ရှင်ပေါ့နော်အပြောကြတော့ပြောသွားရဟာရယ်ဆိုရင်ပေါ့လို့ပဲစားရဒါပြောတာပေါ့နော်ဒီအာနာသိင်းနေဆိုတဲ့ဟာကမဲမတမာမှုကြောင့်မလို့တို့ကလောက်ရတာဖြစ်ပါလေပေါ့နော်အဲ့လိုမျိုးဟာကိုဖြည့်ရှင်းမှုမလုပ်ဖဲနဲ့ပေါ့နော်လက်နက်ကင်ပြီးတော့ဒီလိုမျိုးအကျန်းဖက်လောက်ရတဲ့လုတ်တယ်ဆိုတာကတို့ရဲ့ဒီသူပြောတဲ့စကားထဲမှာပေါ့နော်နိုင်ငံမှာပညာမဲ့တွေများနေလို့ပညာမတတ်တဲ့လူတွေများနေလို့ဆိုပြီးတော့ပြောသွားတော်တော်အုံနောက်မရှိတဲ့ကောင်ပေါ့နော်ဒီကောင်အဲ့လိုမျိုးဖြစ်လာတဲ့အပေါ်မှာရောဘူဘူကဒီကောင်ကိုဘာတွေနေနေနေသေးလဲဒီကောင်ဆိုရင်ပါဇက်တပြင်းပြင်းနဲ့ဘူအိုင်းနေကြီးလဲတော့သူကဟိုပထမညီလေးပြောလို့ပေါ့သူကဒီတောင်ကိုသွားရတယ်သူသွားတယ်သွားရချိန်မှာတောင်ကိုဆိုပြင်လေတက်ဆိုပြင်းခံရတယ်ပြင်းခံတပတ်တည်းနှစ်ကြိမ်ဟိုလာရှိုးသူသွားတယ်ပြန်လာတော့လာရှိုးကြတယ်အဲဒါကအခုမန္တလေးကိုသွားတယ်ပြန်လာတော့တပိတ်ချင်းကြတယ်ပေါ့နော်အဲတော့သူကဒီကောင်နောက်ထပ်ဘယ်သွားအောင်လဲပဲစိတ်ဝင်စားနေပြီကျွန်တော်ဟိုဟာပေါ့ဒီကန်ဆိုးမှသွားရမိုးလိုက်လို့ရောမဟုတ်ဘူးဟုတ်တယ်ဟုတ်တယ်ဆောက်မှုလေးသွားရဒရုန်းလိုက်လို့လာဆိုပေါ့ကြာသူကဟိုတော်တော်အဲ့လိုကိုပြောရမယ်ပုံစံမျိုးဖြစ်နေပြီနော်အဲ့တော့ तू လာမယ်ဆိုရင်တော့မှပဲဒီအောက်ကဖွဲ့တွေကြောက်နေ तू အတော့ကဖွဲ့တွေကတော့ကြောက်နေမှာဒေါ်လိုက်တက်ဖွဲ့တွေက तू လာမယ်နေရာဆိုပြောနေပြီပြောနေမှာဟုတ်တယ်အန်တို့ဘာလို့မသွားဘူးလားအန်တို့မြကြီးနာတို့မမကတော့နော်အဲ့ကြောင့် तू ကဒီဟောပေါ့ तू အချိန်နေရာအဲ့လိုဖြစ်နေပြီနော်ညီပြောလို့ပဲဖြစ်နေပြီ तू သွားတဲ့နေရာကဘယ်လိုမှ lucky မရှိဘူးပေါ့နော် lucky မရှိတဲ့နေရာအဖြစ်အကြံခဲ့တာပေါ့နော်အဲပြီးတော့နောက်တစ်ခုက तू ကဟိုအခုဆိုလို့ရှိရင် तू ကိုဝိုင်းပြီးတုံးတက်ကြတယ်ပေါ့နော်ဆိုတော့ညီပြောလို့အစည်းအဝေးမှာအဲဟွာဖြစ်တယ်ပေါ့နော်အစည်းအဝေးမှာစကားကြီးအများကြီးပြောတယ်ပြီးရင်ဟိုအစည်းအဝေးနဲ့မဆိုင်တဲ့အကြောင်းအရာတွေပြောတယ်ပြီးရင်ကိုရည်သွေးတဲ့အကြောင်းအရာတွေပြောတယ်ပေါ့နော်ဒီလိုမျိုးတွေပြောတယ်ဆိုတော့ तू ကိုစိတ်ရောကတစ်ခုခံစားနေရပြီဆိုပြီးတော့တုံးတက်တာပေါ့ဒါပေမဲ့အဲတုံးတက်ချက်လွဲတယ်ဩ तू ကဘူးမစိတ်ရောကခံစားရမလို့ဝေးကလေးယူနေတဲ့ကောင်ဘူးမှသွားပြီးယူရလို့ကင်မုံးမတတ်နဲ့တော့ဝေးကလေးဝင်းယူရတာဝင်းယူဝင်းအဲ့တုံးတဲ့ချက်ပြန်ဖြုတ်ဝေးပါဝင်းနေပေါ့ဒီတက်ပူဝါတယ်လို့ပြောရမှာပေါ့နော်ပြောရမှာတွတ်ခါဝါတယ်လို့ပြောရမှာတာမန်လူကနေပြီးတော့စိတ်ဝင်စားခံစားရတဲ့လက္ခဏာပြတာမဟုတ်ဘူးစိတ်ဝင်စားပူယူရတာစိတ်ဝင်စားခံစားတဲ့ကောင်ကနေမှတွတ်ခါဝါတာတွတ်ခါဝါတာအဲ့လိုမျိုးသုံးသပ်ရမှာပေါ့ပြပြနည်းနည်းကိုသုံးသပ်ရမှာဒါသုံးသပ်တာနည်းနည်းဟိုပေါ့တယ်လို့ပေါ့တယ်အဲ့လိုကသူနဲ့ပတ်သက်လို့ရှင်တော့အဲ့လိုဒါကြောင့်မို့လို့ तू အဲ तू အစကလေးကဒါစကလေးကယူလို့
ညီလေးอ่ะဟိုတမနာဖြစ်ခွင့်တောင်းတာတို့ဟုတ်တယ်ဟုတ်တယ်မဟုတ်လားအာနာသိန်းတာတို့ဟုတ်တယ်ပြီးရင်ဒီမရလို့အာနာသိန်းတာပြီးရင်မဲလိမ်မဲခိုးလောက်ပါတယ်လို့ဆိုပြောမှာဒါကြီးတွင်ပြောနေလိမ်တာဒါပေမဲ့တကယ်တကယ်စစ်တဲ့အချိန်မှာမဲလိမ်တာကတင်းတန်ကြခိုင်ရလိမ်တာဟုတ်တယ်နော်ဒီလိုမျိုးပေါ့နော်အဲ့ဒီဟာတွေကိုကြည်ကျင်းအဖြစ်ကလေးอ่ะ तू อ่ะအဲ့ဒီမှာတွေကตัวเนเน่တော့မူကမမှန်တော့ဘူးအဲ့ဒါကိုပြောလို့ဘောဝင်းနင်းဝင်းနင်းယူပေါ့နော်ဝင်းနင်းယူဗီဇာပြနေအေးဗီဇာပြနေပြီပေါ့အခုဒီဟာကပို့ပြီးတော့มา तू 6တီယာမင်းอ่ะဟုတ်တယ်ဖြစ်ပြီးတော့มาစကားကြီးတောင်းတင်ရေမင်းကြီးရှော့ပြောတာပေါ့နော်ဟိုမူပြီးတော့มาဝင်ဖြစ်တဲ့လူတယောက်လို့ပေါ့ဇာစကားဟိုရောက်ဝလိုက်ဒီရောက်ဝလိုက်ဆိုလို့ तू စိတ်ကို तू तू อ่ะ तू မထိန်းချုပ်နိုင်တော့ဘူးစူးစီးမထားနိုင်တော့ဘူးမထိန်းချုပ်နိုင်တော့တဲ့အခြေအနေကိုရောက်နေပြီပေါ့အဲ့တော့ဟိုဟိုဖြစ်လို့မရသေးဘူးယူလို့မရသေးဘူးပြန်ဟုတ်တယ်ဟုတ်တယ်ယူပြီးတော့မှဟာယူပါလို့ဆိုပြီးတော့မှသူ့ကိုဖယ်ပြီးတော့မှနောက်တစ်ယောက်ဟိုဟာဖြစ်လို့တက်လာလို့မရသေးဘူးမရသေးဘူး तू तू နဲ့ပဲဇော်လိုင်းကတူနဲ့ပဲပြီးကျင်တာ तू နဲ့ပဲပြီးကျင် तू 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 မှ तू ပဲ तू နဲ့ပဲတွေ့ကျင်တာဘာဖြစ်လို့လဲဆိုတော့ तू လှုပ်ခဲ့တဲ့ဟာတွေကိုမူဒီရောတနေ့တစ်ချိန်ချင်းမှတာဝန်ယူပါ तू တာဝန်ယူရမယ် तू ပေးဆက်ဖို့အတွက် तू ပြည်သူကိုဘယ်လိုမျိုးပြန်ပြီးတော့မှเออ तू ลุกขึ้นเลยลุกยัดในบนมาบลูเปลี่ยนลุกไปอ่ะมั้ยဆိုတော့ဟာတွေဒီဟာတွေပြည်သူတရားစီရင်တဲ့ဟာတွေဒါတွေခံအောင်မယ်အဲ့တော့ဒီချိန်မှာအဟိုဆရာမတယောက်ပြောသလိုပေါ့ဟိုဟိုကိုနဲ့စကားပြောပြင်းနေပေါ့ဒီချိန်မှာဘုံမှုရဲ့ဟိုမင်းအွန်လိုင်းတာဟာတက်ဖြစ်ပြီးတော့ဆုံးသွားရင်ဘလော့ကောင်းလိုက်မလဲဟာဆုံးခိုင်းလို့မရဘူးမရသေးဘူးမရဘူးထားထားအောင်မှာ तू ਨੇ ပတ်သက်ပြီးစီးပွားရှာအောင်မှာတွေးတွေးတစ်ခါထွေးဘလောက်တော့လောက်ခိုင်းအောင်မှာအရင်တော့လည်းပြောခဲ့ပြီလားဆိုတော့ဟိုစကားရပြန်ပြောဟိုဖြစ်နေပါဆိုအရင်တော့လည်းပြောခဲ့ပြီလားသူ့ကိုဒါအရှင်လက်လက်ကြီးရှိသေးခြင်းနေတယ်ဗောနော်ရှိသေးခြင်းနေတယ်ဒီဟိုပြည်သူပေါ်မှာဘလို ड़ी ဟိုဖြစ်မယ်ဘလို့တာဝန်ယူမလဲဆိုတဲ့ဟာတွေဗောနော်ပြည်သူရတရားစီရင်မှု तू ခံကိုခံရအောင်မှာဗောနော် तू တိုက်နေ तू ခံ तू ခံကိုခံရအောင်မှာအဲ့အဲ့အတွက်ကျွန်တော်ကမရောက်လိုက်ကိုဆက်ရှိဆက်ပြီးရှိစေခြင်းသေးတယ်အခုလိုမျိုးလေးပဲဗောနော်ဒီသူ့နာမှာရှိရဆိုရင်လည်းဆက်ပြီးဒုက္ခခံကြအောင်ဗောနော်တို့ဆိုရင်ဟိုတို့တွေပျော်ရွှင်နေကြမှာဆိုလို့ဗောနော်အခုလိုမျိုးသူ2နာရီမကောက်4နာရီပြောလဲနားထောင်လိုက်ကြအောင်ဗောနော်ပြီးရင်ဟိုကအေးအခုစစ်တပ်ရဲ့အခြေအနေဗောနော်အခြေအနေကျွန်တော်အားနေချက်တွေဟိုပြောတဲ့အခါမှာဟိုတိုက်ပွဲတစ်ခုနဲ့သွားပြီးတော့ရှင်းပြီးတော့ဗောအဲ့ဒါဒီမင်္ဂလာပါရင်ငယ်ကြီးအောင်မှာကြိုးပါတယ်အဲရင်ငယ်အဲလက်ဗရန်လက်ဗရန်အဲ့ဒါဆိုရင်ဒါနီးနီးလေးเนาะဟိုဟာနဲ့ဒါရန်ကုန်နဲ့ဆိုရင်တိတ်မွေးတော့တဲ့နေရာမျိုးပေါ့เนาะတိုက်ကြီးဟုတ်ရန်ကုန်တိုက်ကြီးပြီးွားရင်ဟိုဟာတိုက်ကြီးပူကြီးမဟုတ်ပြန်မော်ဘီမော်ဘီတိုက်ကြီးပြီးလို့ရှိရင်အဲ့လက်ဗရန်ပဲပြောပါတော့ဒါရီ30အဲဘကိုးတိုင်းအစားတွေကိုရောက်ပြီပေါ့ဒါဆိုရင်သူကတာယာဝတီခရိုင်ဟုတ်ดาวรีขยายပြီးွားလို့ရှင်ဟိုဘက်မှာပြီးခရိုင်ဒါပဲခိုးတိုင်းအနောက်ချမ်းပေါ့အနောက်ချမ်းမှာဆိုဒီခရိုင်နှစ်ခုပဲရှိရပေါ့အပြီးခရိုင်ဆိုရင်တော့6မြို့နယ်ရှိရပေါ့သူအဲ့တော့ဒီကောင်ရန်ကုန်နဲ့ပြီးနေတာ190နဲ့6မိုင်ပေါ့196မိုင်ဝေးတယ်အဲ့တော့ဒီလမ်းကြောင်းပေါ်မှာဒီလက်ဗရန်ဆိုလို့ရှိရင်ဒါဒီပြီးဘက်နဲ့ကတ်လာပြီလို့ပြောလို့ရတာပေါ့ကတ်လာပြီဆိုလို့ရှိရင်ညီလေးကသူကလက်ရှိပဲခိုးရုံးမှာပေါ်မှာတော်လိုက်တက်ဖွဲ့ရှိရဒါဟိုအခုဆိုလို့ရှိရင်ဒါဒီညီလေးပြောမဲ့ဒီရေငံမှာဆိုလို့ရှိရင်လည်းအောင်မြင်မှုတွေအများကြီးရလိုက်တယ်ပေါ့တုံမှန်းနေရောညီလေးပြောမှဟာကြိုပြီးပြောလိုက်ဘာဖြစ်လို့တော့ကိုကအဲ့ဘကိုးတိုင်းအနောက်ချမ်းသားဆိုတော့ကိုဘကအဖွဲကြွေပြီကြွေပြီကိုဘကအဖွဲအားရလာတယ်ပေါ့နော်ဟုတ်တယ်ဟာလားဒီဘက်ကလည်းဒီလိုမျိုးဟိုဟာလှုပ်ပြီးတော့သွားပေါ့အဲ့ဒီရန်ကုန်ပြည်လမ်းကြီးကိုဆိုတော့190 9မိုင်ဆိုတော့အဲ့ဟိုအရှိကြီးကိုဘသူတွေကလမ်းဘေးဝဲရမှာဘယ်တက်ကထိန်းချုပ်ထားလဲဆိုတော့တက်မှ66ဟုတ်တက်မ66တခုပဲရှိဟုတ်တက်မ66ကတရင်အဲဗနေရင်ရှိမယ်ဆိုတော့ရှင်းရင်ပေါ့ဟုတ်ရှင်းရင်ရှိမယ်နှစ်ရင်ကဟိုဘက်ဟွာထဲမှာ ERV တိုင်းနဲ့ရောက်သွားတယ်ဓနုဟိုကလာစက်တစ်ဟိုရားချောင်းရယ်ပြီးတော့ဓနုပြူတက်ရယ်ပေါ့နှစ်ရင်ကအဲ့ဟိုဘက်ထဲကိုရောက်နေတယ်ပေါ့အဲ့တော့အဲ့ဒီမှာဓာကစားပြည်ရှိမယ်ကြီးရယ်ဟုတ်ဒီတက်တွေထိချုပ်တာအဲ့တော့တက်မ66ကဟိုကြရပြီတဲ့ဝင်နေရတယ်ဟိုကရင်နီတဲ့ကိုကရင်နီတဲ့ကိုဝင်နေရတဲ့အချိန်မှာအခုဒီနေ့ဖြစ်သွားတဲ့ဟာတို့ကသူကဟိုလက်နက်ကလည်းရတဲ့ဟာတွေပေါ့ဟုတ်တယ်လက်နက်တွေကိုကြီးလိုက်ခြင်းအပြင်သူကဟိုစူပေါင်းဆက်ပေါင်းနေဟုတ်တယ်စူပေါင်းထွက်လာတာပေါ့ဟုတ်တယ်အဲ့တော့သူတို့ကဘယ်လိုဖြစ်နေပြီလဲဆိုတော့အဲ့တော့ကိုလက်နဲ့ကိုခန္ဓာကိုယ်နဲ့ကိုခေါင်းနဲ့ကိုနှစ်ရွက်နဲ့သွားတာမဟုတ်ဘူးခေါင်းကဟိုတက်ဟိုကဖြုတ်ယူတယ်ဟိုကပုံမူလာခဲ့ဟိုကရဲလာခဲ့ဘူကြီးလာခဲ့ဒီကတက်ချက်ကြီးနဲ့တစိပ်ပေးဟိုကရဲနဲ့ဟိုတက်စုတစုပေးလို့ပါတော့အဲ့လိုမျိုးစူပေါင်းဆက်ပေါင်းဆိုတော့ဒီခိုင်ခိုင်မာမာကြီးလှုပ်တဲ့ဟိုချစ်ချောင်းတော်မှာမအောင်မြင်နိုင်ကြီးလေဟုတ်တယ်မလားအဲ့တော့သူ့ခေါင်းနဲ့သူ့လက်နဲ့သူ့ခြေနဲ့လာတဲ့
စစ်ကြောင်းတော်မအောင်မြင်တာဆိုလိုချင်တာသူ့တက်နဲ့သူ့သူ့သူ့လူနဲ့သူ့တက်သူ့လူနဲ့သူ့ပေါ့နော်အကြောင်းသိတဲ့ကောင်ပြောနေတာအကြောင်းသိတဲ့ကောင်ချင်းချင်းတော်မရတာအခုဆိုသူတို့ဆိုရင်ဒါစဘာတော်ထဲမှာပလဲနေပလဲနေတာပဲတဲ့အဲ့လိုဟိုဟွာကြီးစုပြီးတော့မှပြစ်ချထားတယ်လို့ပဲပြရအဲ့လိုတက်ဘော်ဒီတွေစုပြီးတော့ပြစ်ချထားတဲ့ပုံစံမျိုးစဘာကင်းထဲမှာအဲ့လိုဖြစ်နေရည်လဲတွတ်တွေ့ရပြီးလို့ရှိရင်ဒီရွာငန်ကြီးရောမှာကျိုးကျိုးသွားပြီးဆိုတော့ဆိုင်းဘုတ်မှာတော့ဆိုင်းဘုတ်နားမှာအရှင်ဖန်းသားဟုတ်တယ်နော်အတန်းလိုက်လေအဲတို့တက်ဖွဲ့တွေကရေးတိုက်ပါအောင်အဲရေးတိုက်ပါအောင်ဆိုတဲ့အချိန်မှာဟိအောင်ရေးယူပေးလိုက်ပါအောင်ဟုတ်တယ်ဆိုတော့ဒါတကယ်သူတို့လူမျိုးတော့နှိမ့်ဆက်ခြင်းနဲ့စိတ်တွေနော်ဖန်ဆီးခြင်းနဲ့စစ်ကြောခြင်းနဲ့စိတ်တွေနော်ဒီဘက်မှာတုံမဲမိလို့ရှိရင်ဘယ်နှခါများစစ်ကြောလဲဟုတ်ပါနော်ဟုတ်ပါတကားမှာရိုက်နှက်ပြီးတော့မှတရားဟုတ်ပါဟိုဒုက္ခပေးမယ်ဆိုလို့ရှိရင်ညီလေးကကိုပြည်သူတွေခံထားရတဲ့ကိုစားတွေပြန်ပြီးတော့မှဒုက္ခပေးမယ်ဆိုရင်ပြေးလို့ရတယ်เนาะခံစားချက်နဲ့သာလုံးမယ်ဆိုရင်เนาะဟုတ်တယ်ဒါပေမဲ့ကိုရီးယားဟိုအာနာရှင်တွေကကိုတခါပြောလို့အာနာရှင်တွေကအမုန်းတရားနဲ့သွားတာကိုရီးယားအမုန်းတရားနဲ့သွားတာမဟုတ်ဘူးအဲ့တော့လူတူရဲ့မေတ္တာနဲ့သွားတာပေါ့เนาะဒီလိုဒီအဲ့ဒီအတွက်ကိုဒါဘာမှမလုပ်တာပေါ့เนาะဟုတ်တယ်အဲ့လိုမျိုးအဲ့တော့ဒီမှာအဲ့ဒီ196မိုင်ကြီးကိုဒီလက်ဘရန်ကနေပြီးတော့မှဟိုဘက်ကိုဆက်သွားမယ်ဆိုလို့ရှိရင်ဟုတ်ပဲခီးဆုံးဆိုပြီးပေါ့ညီလေးอ่ะဟုတ်ပြီးတော့ပြီးတဖကန်ကူလိုက်တာနဲ့ပဒေါင်းဆင်းတယ်ဆိုတော့ဟိုရခိုင်အဆက်ကိုရောက်သွားပြီအဲ့တော့ဒီဘက်ကလည်းအာကောင်းပြီးတော့မှဒီဟိုဘက်ကိုဆက်ဖြန့်မယ်ဟိုဘက်ကိုဆက်သွားမယ်ဟိုဘက်ကလည်းဆက်လာမယ်ဆက်လာမယ်ဆိုလို့ရှိရင်ဒါဒီအရာဝီမြစ်မှာစီးချပြီးတော့မှစုံနိုင်မယ်ဆိုလို့ရှိရင်အဲ့ဒီနေရာကလည်းတကယ်ကိုစစ်ခွေးကင်းစင်နေရာဖြစ်သွားတော့ဖြစ်သွားမှာပေါ့နော်ဖြစ်လဲဖြစ်လာတော့မှာပါဟုတ်နော်ဒီကျန်တဲ့အနာဂတ်ပလန်တွေလည်းစီမံချက်တွေလည်းဆွဲနေရှိရပေါ့အဲ့တော့ဟိုပြည်သူလူထုအာယုံမဆိုင်မိတဲ့အာယုံဆိုင်ရှင်းမခံရတဲ့နေမြေတွေပေါ့နော်အဲ့အပီခရိုင်တို့တာယာဝတီခရိုင်တို့ဆိုတဲ့ဟာကဘာလို့ဆိုတော့အဲ့ဘက်မှာကဟိုဘယ်လိုပြောမလဲလူတန်းတဲ့လူလည်းနဲတယ်ပေါ့တိတာလည်းနဲတယ်အဲ့တိတာလည်းနဲတယ်ပြီးရင်လက်နဲ့အင်အားမပြည့်စုံမှုကြောင့်တိုက်ပွဲဖို့ဆောင်းတာလည်းနဲတယ်ခုဆိုလို့ရှိရင်မင်းအောင်လိုင်းလာပြီးတော့မှလက်နဲ့တွေလာဘယ်သူမှမလူတော့မင်းအောင်လိုင်းလာလူဘယ်သူမှမလူတော့ဘယ်သူမှအာယုံမဆိုင်တဲ့ခါကျတော့မင်းအောင်လိုင်းလာလူပြီးပေါ့မင်းအောင်လိုင်းလာလူတော့အဲ့ဒီမင်းအောင်လိုင်းလူတဲ့လက်နဲ့တွေနဲ့ပဲငချင်းတီနဲ့ငချင်းကြော်ရင်ရနေပြီးတော့မှဒီနယ်မြေကလည်းနောက်လာပိုင်းနေမှာပွင့်လင်းရသည်ဆိုလို့ရှိရင်တော့တော်တော်ကြီးအောင်မြင်လာမဲ့အရှင်ပြေလာမဲ့နေရာလို့တော့ဒါတုံးသက်လို့ရတာပေါ့နော်ဟုတ်ဟုတ်အဲ့ဖြစ်စင်မှာဆိုရင်ဒါဝေခုနပြောလို့ပေါ့မပြည့်စုံတာလေးလည်းအများကြီးတွေ့ရတယ်ကျွန်တော်အဖွဲ့တွေမှာuniform တော့မရှိဘူး uniform တော့မရှိဘူးជីကာဥထုတ်ជីကာအင်းကြီးဆိုတာဝေးရောပေါ့နော်ဟိုအရက်ဝိနဲ့လုံးဝအဲ့လိုပုံစံမျိုးဒါအသွင်ယူထားရလဲဖြစ်ကောင်းလဲဖြစ်နိုင်တယ်ပေါ့နော်ဒါပေမဲ့လည်းအဲလုံးဝဟိုမပြည့်စုံမှုဆိုတာတော့မြင်ရတယ်ပေါ့နော်ဒါပေမဲ့စိတ်တက်တွေကိုတော့လုံးဝဟိုဘက်ကမရှင်းနိုင်တော့ဘူးဟိုကအဲဒီကျောင်းတက်ဖွဲ့တွေရဲ့ပျော်ရွှင်နေတဲ့အပျော်တွေအဲပြီးရင်စိတ်အားထက်သန်မှုတွေကအဲ့အတူလေးဗီဒီယိုအတူလေးမှာပဲမြင်တွေ့ရတယ်ပေါ့နော်အပြင်တကယ်လူသားဆန်မှာဘုံပြောပါတဲ့အတိုင်းပေါ့နော်ဘယ်ဒီစစ်တပ်ဘက်ကကောင်းနေကျွန်တော်တပ်ဖွဲ့တွေဖမ်းခံကြည့်ပါလားရေတောက်ချင်လို့ပြောရတဲ့သူဘယ်သူမှမရှိတာပြောပွင့်လည်းမပေးဘူးဒီကောင်းနေအဘာရေတောက်ချင်တာလဲဘာလဲဆိုပြီးလုံးမဲ့ကောင်းနေအခုကျအဲ့လိုမဟုတ်ဘာရေမှုလေးပေးလိုက်ပါအောင်ဆိုအရင်ဟိုပေါ့နော်ဟိုချီချူးလေးစားဖို့ကောင်းနေဟိုကျွန်တော်ကစနစ်ကိုတိုက်နေတာဖြစ်တဲ့အတွက်ပေါ့နော်သူတို့တွေလူသားဆန်ပြနေတာကိုမြင်ရတော့တကယ်လည်းဂုဏ်ယူရတယ်ပေါ့နော်အဲပြီးတော့ကျတော့ဒါဂုဏ်ယူဝင်ကြွားစာနဲ့အဲရင်ငန်ကြွေးအောင်မှာကြိုးစိုးပါအာကြက်သေးတွေပါထားဝိုက်တယ်ပေါ့နော်တကယ်လည်းဟိုသူတို့တွေဒါနဲ့ထိုက်တံပါတယ်ပေါ့နော်မြင်ဘူးခုနပြောလို့ပဲပို့ပြီးတော့ဒါကြေကြေပြန့်ပြန့်လုံလာနိုင်တဲ့အနေထားတွေအများကြီးတွေ့ရတယ်နောက်တစ်ခုကအဲ့မှာဒီစစ်ကြောင်းမှာတိုက်ခိုက်တဲ့အချိန်မှာစစ်ကြောင်းမှာပါတဲ့ဘုံမူရယ်ဘူကြီးအဲဘုံမူတန့်စင်အောင်ရယ်အဲဘူကြီးပြေဖြိုးရယ်ပြီးရင်ရဲရအရာရှိတွေဘတ်တယ်ပေါ့နော်အဲ့လိုဖြစ်သွားလိုက်တာနဲ့စစ်ကြောင်းကလုံးဝပြတ်ထွက်သွားတာအဲအဲ့ဒါကိုကျွန်တော်တို့တော်လိုင်းတက်ဖွဲ့တွေကိုသိစေချင်တယ်ပေါ့နော်အဓိကတော့ဘယ်ကောင်ခေါင်းဆောင်လဲဘယ်ကောင်ဥဆောင်သူလဲဒီစစ်ကြောင်းမှာဘသူကအဓိကကြတဲ့နေရာမှာတာဝန်ထမ်းဆောင်တဲ့ကောင်လဲဆိုတာကိုသိပြီးတော့အဲ့ကောင်ရွေးပြီးဖြုတ်နိုင်တာနဲ့အဲ့စစ်ကြောင်းကအခုလိုပဲဖြိုပြဲဖြစ်မယ်ပေါ့နော်အဲ့ဒါဘယ်လိုပုံစံမျိုးပဲဖြစ်ဖြစ်စစ်တပ်ကအခုချိန်ဖြစ်နေတဲ့ပုံစံအဲ့လိုတွေဖြစ်နေအောင်ပေါ့နော်အဲ့တော့ခေါင်းဆောင်ပိုင်းတွေကိုကြည့်ပဲရွေးပြီးတော့တမနိုင်မှုအတွက်ကိုသတင်းအချက်လက်ရယူနိုင်မှုကလည်းအရင်ရေးကြည့်တယ်ရွေးပြီးစော်နိုင်မှုလည်းရေးကြည့်တယ်ပေါ့နော်အဲနောက်တစ်ခုကဒါတော့ဒီအထဲမှာအဆက်အသွယ်ရတဲ့ချိန်မှာပေါ့နော်အဲပြီးရင်အခုလက်လွတ်လက်လက်ထွက်လာတဲ့သူတွေကရောပြီးရင်အဲမှာအခုချိန်ဆက်သွယ်ရတဲ့သူတွေကရောဒေါ်လာကြီးတက်ဖွဲ့တွေဘက်ကိုဘာကြောက်လဲဆိုတဲ့ဟာမျိုးကိုပြောတယ်ပေါ့နော်အဲဥစ္စာနဲ့ဒါဘင်းပေါ့နော်အဲဘင်းဆိုတဲ့အချိန်မှာသူတို့ပြောတယ်အသုံးမရှိတယ်ပေါ့ကသူကဒီ drone သူတို့ဘလုံးမအဆင်မပြေဘူးပေါ့နော် drone လာတာနဲ့သူတို့တွေမဟုတ်ဘူးသူတို့အကြီးပိုင်းနေရာရှာပေါ့နော်ပြေးဖို့နေရာရှာတယ်ပေါ့နော် drone အဲပြီးရင် short ride တော့ short ride တော့ပေါ့နော်ပြစ်တဲ့သူကလည်းဘဲကြကြသပြီးတော့ပြစ်တာဖြစ်တဲ့အတွက်ဟိုကြိုက်ရင်လည်းဘဲနေရာဆိုပြီးတော့ခံမန်းလို့မရဘူးပေါ့နော်ဟိုတခြားဟာတွေဆိုရင်သူက
တွေးတာဘယ်လိုတွေးလဲဆိုတော့လူစုနေတဲ့နေရာမျိုးပြီးရင်အကြီးပိုင်းနေရှိတဲ့နေရာမျိုးဒါမျိုးတွေကိုရွေးပြီးတော့လက်နက်ကြီးပစ်တာမျိုးတွေဆိုရင်တို့တွေကခံမှန်းလို့ရအခမ်းမလို့ရဒါငါတို့ကျွန်တော်ကြုံဦးတယ်ဘုံကဒီလားကျွန်တော်ဒီဟိုဘက်မှာပေါ့နော်အဲကရင်ဘက်မှာအဲ့လိုဟို 2IC နဲ့ကျွန်တော်ဒါစစ်ကြောင်းနှစ်ပေါ့အဲကျွန်တော်နဲ့စီနီယာတယောက်နဲ့ကအပြင်စီးပေါ့အပြင်စီးရဘာတော်ထဲမှာအပြင်စီးအဲ့လိုအပြင်စီးမှာကျွန်တော်ကနေရာချတယ်အဲ 2IC ကတော့ဒါဒုတိယမှုကတော့သူအတွင်းထဲမှာနေရာချတယ်ပေါ့နော်ချပြီးတိတ်မကြောက်ညဘက်နည်းနည်းမှောင်ပြိုးစာလေးလည်းရောက်အောင်ရွှေးဆို RPG ဝင်တာ RPG ဝင်တာအဲ့မှာကြောင်မှတ်မိကျောင်းဗိနာစီနီယာပြောအာကိုကြီးကိုကြီးချောက်ပြစ်ပြီးပြစ်ပြီးပေါ့ညောင်းထားလိုက်တယ်ငါတို့ပြစ်တာမဟုတ်ဘူးတဲ့ 2IC ကိုပြစ်တာအဲ့လိုမျိုးကတော့ခေါင်းဆောင်ရွေးပြီးတော့ဖြုတ်တယ်ဆိုတဲ့ဟာမျိုးကျွန်တော်တို့ဒီငွေသားတွေကလည်းသိတယ်အဲ့ငါတို့ကအဲ့လောက်အရေးပါတာမဟုတ်ဘူးပေါ့နော်စူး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 ဖြစ်တဲ့နေရာမျိုးတွေဆိုရင်တော့ပြင်းခံလိမ့်မယ်အရေးကြီးတဲ့နေရာခရမ်းတိုက်တွေအဲ့လိုမျိုးလူကြီးရှိတဲ့နေရာမျိုးဆိုတော့ပြင်းခံဒါပေမဲ့ short ride တုန်းကအဲ့လိုမျိုးလာတာမဟုတ်ဘူးပေါ့နော်ကြကျင်တဲ့နေရာစော်ကျင်တဲ့နေရာဆိုတော့အဲ့တော့မကောင်းသူထိတ်ကောင်းသူထိတ်အကုန်လုံးကိုထိနိုင်တယ်ဆိုတော့အဲ့ဥစ္စာကိုကြောက်တယ်ပြီးရင်အဲ့ဒါကိုတားဆီးလို့မရဘူးပေါ့နော်ပြီးရင်နောက်တစ်ခုကစနိုက်ပါကြောက်စနိုက်ပါပေါ့နော်အဲစနိုက်ပါကတော့သူတို့အကြောက်ဆုံးထဲမှာလဲပါတယ်ပေါ့နော်ပြီးရင်ဘလို့မှကာဝယ်တားဆီးလို့မရတဲ့ဟာပေါ့နော်ပြီးတော့ကျတော့အဲပုံဖြတ်ဖုံးကွယ်မှုတွေရုပ်ဖြတ်ဖုံးကွယ်မှုတွေအဲ့ဥစ္စာတွေကိုလှုပ်ကြတယ်ဒါပေမဲ့တိကိုတိတာတယ်တဲ့ဟိုကျွန်တော်ဆိုလဲတန်းတိတယ်ဟိုရေးသေးလားတန်းတိရဲ့စစ်ကြောင်းလာဘယ်ကောင်းရဲပေါ့ဘယ်ကောင်းအရာရှိကနေရုပ်ဖြတ်ထားတယ်အဲ့လိုမျိုးတန်းတိတယ်ပေါ့နော်အဲ့တော့အဲဝေရတိတဲ့သူတွေကနေပြီးတော့ကြောပြပေးစီကျင်တယ်ပေါ့နော်တလိုင်းတက်ဖွဲ့တွေအနေနဲ့မေးလာခဲ့တယ်ဆိုရင်လည်းဒါမျိုးတွေလုံနိုင်ပူကောင်းတယ်ပေါ့နော်အဓိကတော့နိုင်မှုဆိုတဲ့ကောင်သူ့ဘက်သူချင်းမဲလွယ်တာလွယ်တာအဲသူ့ဘက်သူဒီနောက်ထဲမှာပစ္စည်းတွေဘလို့ပဲထည့်တာထည့်တာအဲ့တန်မှုဘေးနာနေပြီးတော့တရားရဖြတ်သွားလိုက်ရင်ခေါင်းငုံသွားတာပဲဖြစ်ဖြစ်လေးပြူသွားတာပဲဖြစ်ဖြစ်ပေါ့နော်အဲဒါမျိုးတွေကိုသတိထားပြီးကြည်တာနဲ့ခဏလေးအတွင်းမှာ ਉਹ ပဲဒီကောင်ခေါင်းဆောင်လားအဲဒီကောင်ကဒီစစ်ကြောင်းရဲ့ဒါအဓိကလူလားဆိုတာကိုသိတာစီတယ်သူ့ဘက်ကဘယ်လောက်ရုပ်ဖြတ်ရုပ်ဖတ်ပေါ့နော်တချို့ဆိုဘုံပြောရှိပါတယ်ပစ္စတိုနောက်လေပစ္စတိုကစ်ပါဖြုတ်ပြီးတော့ချင်းနဲ့ထည့်ထားတာမျိုးတွေ icon တိုင်းဆိုရင်လုံးဝ city တိုင်းမသုံးရတာမျိုးတွေ icon ဆိုရင်လုံးဝဟိုမှာမဖြစ်ဖို့အတွက်ကိုသူကတခြားလူကိုပေးထားတာမျိုးတွေပေါ့နော်ဟိုပြောတတ်တဲ့ကောင်သူ့ဘေးနားမှာရှိနေတဲ့ကောင်အဲအဲ့လိုမျိုးကောင်တွေကိုပေးထားတယ်ဒါပေမဲ့အဲ့ကောင်ကသူ့ကိုဘယ်လိုမျိုးပြုမှုဆက်ဆံတယ်လဲဆိုတာကိုကြည်တာနဲ့လေသိတာလေကွဲတယ်ပေါ့နော်ကွဲတယ်အဲကြအဲ့လိုဟာမျိုးတွေကိုရွေးပြီးတော့စော်စီခြင်းတယ်ဆိုပြီးတော့လုံးဝအထက်တရပြပို့လာတဲ့ဒါတကယ်ကျွန်တော်တို့ဘက်ကအာသာချက်တွေကိုတကယ်ဖိပြီးတော့သုံးစီချင်ပါတယ်ဆိုတဲ့အကြောင်းကိုလည်းကျွန်တော်ဒီနေ့ကနေပြောချင်ပါတယ်အဲ့တော့ဒီအစစ်ကောင်စီအဖွဲ့ကြီးပေါ့နော်စစ်ကောင်စီအဖွဲ့ကြီးတကယ်အကြောက်ဆုံးအချက်သုံးချက်ကိုလည်းဒါညီလေးအနေနဲ့လည်းပြောပြပေးပြီးသွားပြီပေါ့နော်ဒါတို့တကယ်ခံစားရတဲ့လူတွေရဲ့ခံစားရတဲ့ဟာထွက်လာတဲ့ရင်နှင်းပြစ်တဲ့ရင်နှင်းပြစ်စကားလံပေါ့နော်ဟုတ်တယ်အဲ့တော့ဒီဟာတွေကလည်းတကယ်ဟုတ်ကိုဟောဖြစ်တယ်ပေါ့နော်အင်တန်လည်းထိရောက်တယ်ပေါ့နော်ထိရောက်တဲ့ drone ဆိုလို့ရှိရင်လည်းဒီတိုင်းပဲပေါ့ဒုံ drone ဆိုရင်တချို့ drone တွေဆိုလို့ရှိရင်ဒါဟိုအတန်းမကြောက်ရအောင်အထိအပေါ်မှာပြန်နိုင်ပြီးတော့မှ movie တွေလည်းတက်နေတာပဲဟုတ်တယ်မဟုတ်လား Luna ထန်းနေနဲ့ဟိုကလှုပ်တဲ့ drone တွေ Luna ပခက်ပေါ်ကဆင်းပြီးတော့တော့ကျိုးနဲ့တွတ်ထွက်ပြေးတဲ့ဟာမျိုးတွေပေါ့နော်ဒီလိုမျိုးတွေပေါ့အဲ့တော့တွတ်မမြင်နိုင်တဲ့တူတင်ကိုတင်ပေါ့နော်ဒီလိုမျက်နှာချင်းနိုင်ဘက်တယ်ဆိုင်ပြီးတော့ဟိုပစ်ထားတယ်ပြရတာကတမျိုးပေါ့နော်တယောက်မြင်နေရတာဖြစ်တဲ့အတွက်ဟိုပုံနိုင်တဲ့ကောင်တော့လွတ်တာပေါ့အဲ့လိုမျိုးပေါ့အဲ့တော့အဲ့လိုမဟုတ်ဘဲနဲ့ရုပ်တရက်ရှောင်းငိမရှိတာရှောင်းငိမရှိအောင်ပေါ့နော်ရုပ်တရက်လုံနိုင်တဲ့ဒီအချက်၃ချက်ကိုလည်းကျွန်တော်တို့ online တက်ဖွဲ့ရည်နဲ့ဒါအစင်းတိုင်းစင်းတိုင်းဒီဟာကိုဖိပြီးတော့မှလုံဆောင်မယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ online ရေးရဒီတဲ့ပို့ပြီးတော့မှခီးတွေ့မယ်ဒီတဲ့ပို့ပြီးတော့အမြန်ဆုံးပြီးမယ်ဆိုတော့ကျွန်တော်တို့ဒီနေ့ကနေအကြံပြုပြောကြရင်းနဲ့ကျွန်တော်တို့ရဲ့ဇကဝိုင်းလေးကိုညီကုန်းချုပ်ပါတယ်ဗျာအားလုံးပဲကျေးဇူးတင်ပါတယ်